အလုံးမဲမင်္ဂလာပါပေါ်မြန်မာချန်နယ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ရိုနယ်ဒီဟိုလို့ပြောလိုက်တာနဲ့ဘရာဇီးနဲ့အတူကမ္ဘာပလားကိုစခုခဲ့သူဘာစီလိုနာအသင်းရဲ့ကျယ်ပွင့်ကစားသမားပေါ်လုံးကိုအနှွေးပညာဆန်ဆန်စောကစားပြတဲ့သူပကာသနာတွေမရှိဘဲနဲ့အမြဲတမ်းပြောင်းပြောင်းနေတဲ့ပေါ်လုံးသမားတယောက်ကိုတော့မြင်ရမိကြမှာတော့အသေးချပါပဲ ပါစီလိုနာအသင်းနဲ့တူအမြင့်ဆုံးပြန်တန်းနေခဲ့ပြီးအောင်မြင်မှုတရဖူတွေကိုအကြိမ်ကြီးစစ်ခိုးနိုင်ခဲ့တဲ့ဘရာဇီးမော်စီယာရော်နယ်ဒီဟိုရဲ့ဘဝမှာအနေအမြင့်အတက်ကြတွေကများပြားခဲ့ပါတယ်။နာမည်ကျော်ဘောလုံးသမားဘဝကလေးကညစဉ်ရက်ဆက်ပါတီပွဲတွေကိုတက်ရောက်ပြီးအပျော်ပါးတွေကိုလိုက်စားခဲ့သလိုအရင်ဒေသကိုလည်းအလွန်ကျွံတောက်စားခဲ့တဲ့အကျိုးဆက်တွေကြောင့်ဆန်မာ ရောနယ်ဒီဟိုတယောက်ပါရာဂွေးနိုင်ငံထဲမှာဖန်ဆီးခံရရဆွဲတဲ့တဲ့ဟာသူ့ရဲ့ပြည်သူတွေတော်တော့အစိမ်မကောင်းစရာသတင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်။ရောနယ်ဒီဟိုဟာသူ့ရဲ့အကိုရောဘတ်တိုဒီယက်စ်မော်ရီယာနဲ့အတူပါရာဂွေးနိုင်ငံထဲကိုပတ်စပို့အတုနဲ့ဝင်ရောက်ခဲ့မှုအတွက်ဖန်ဆီးထိန်းသိမ်းခံခဲ့ရပါတယ်။ရောနယ်ဒီဟိုနဲ့အကိုဖြစ်သူတို့ဟာအမခံကြီးအဖြစ်ဒေါ်လာ
piang le ke bare. Tu ha yin dong ga ro pa ri dai go tay yak kha bwa go lu pe ti u lo a chain phyong tin ni ke be me. Aku kha ma ro a chain ne de bin ni tu ye pon ye ti go a jo shi shi a tong cha bi ngwe go chou sa sha phwe le shi bare. Brazil သတင်းဌာနရဲ့ဖော်ပြချက်အရ Ronaldinho ဟာထောင်ကလွန်မြောက်လာပြီးတဲ့နောက်လေးလအတွင်းမှာပဲပေါင်9သိန်းကျော်အထိရှာဖွေခဲ့နိုင်ကြောင်းသိရပါတယ်။သူဟာ Atletico Mineiro ကိုရောက်ဖွင့်လှစ်ပေးခြင်း၊ Belo Horizonte တို့ရဲ့ဂုဏ်သုဆောင်နိုင်ငံသားဖြစ်ခန့်ခံရခြင်းတို့ကနေဝင်ငွေတိုးပွားလာတာပဲဖြစ်ပါတယ်။ဒါပြင်သူဟာ Studio တစ်ခုဖွင့်ထားခဲ့ပြီးတော့ဂီတလောကကိုဝင်ရောက်ပြီး Rapper Dijon ကRicard Moro နဲ့ MTV တပုတ်လေးရိုက်ကူးထားပါသေးတယ်။နောက်ထပ် CY တခုအနေနဲ့သူဟာအာဝမ်းအမြင်ရှိတဲ့ကိုပိုင်ချင်းအရက်ကိုလည်းထုတ်လုပ်ရောင်းချလျက်ရှိပါတယ်။အဲ့ဒီမတိုင်ခင်ကတော့သူဟာ Vinoti Commonwealth အမြင်ရှိတဲ့ဝိုင်းထုတ်လုပ်ရောင်းချခဲ့တာလည်းဖြစ်ပါတယ်။ Brazil ရဲ့ဘောလုံးမော်စီယာဟာကြော်ညာရေးလေးရိုက်ကူးထားပြီးတော့ဝင်ငွေရှာဖွေလာတဲ့အပြင် FIFA 21နဲ့ Pro Evolution စုံစမ်းရိုးလိုမျိုး online ဘောလုံးဂိမ်းတွေမှာလည်းသူ့ရဲ့ပုံရိပ်ကိုအသုံးပြုခွင့်ပေးခြင်းကနေတစ်ဆင့်လဲဝင်ငွေများစွာရရှိလျက်ရှိပါတယ်။ဒီနေ့ထဲမှာဆိုရင်လေ Ronaldinho ရဲ့ဘဝအကြောင်းကိုရိုက်ကူးထားတဲ့ရုပ်ရှင်ဇာတ်ကားထွက်လာအောင်မှာဖြစ်တဲ့အတွက်ဝင်ငွေတွေဟာဆက်လက်တိုးပွားဖို့ပဲရှိနေတာဖြစ်ပါတယ်။2020ခုနှစ်မှာဆိုးဝါးတဲ့ဘဝအတွေ့အကြုံတွေနဲ့ရင်ဆိုင်ခဲ့ရပြီးတဲ့နောက် Ronaldinho တယောက်ဘဝမှာပျော်စမတ်တွေရလာအောင်ပဲပြောင်းလဲပြစ်လိုက်တာလည်းဖြစ်ပါတယ်။ Blond Dior ဆိုရှင် Ronaldinho ဟာအောင်မြင်မှုအချိန်ဝါကြီးမားခဲ့သလောက်ရထားတဲ့အောင်မြင်မှုကိုအချိန်ကြာကြာထိမထားနိုင်ခဲ့သလိုအောင်မြင်ကြကြမှုနဲ့အတူရရှိလာတဲ့ဝင်ငွေတွေကိုလည်းစိတ်ကြိုက်သုံးဖြုံးခဲ့ပါတယ်။ဒါပေမဲ့အခုအချိန်မှာတော့သမ ्या အခွင့်အရေးတိုင်းကိုအကောင်းဆုံးအသုံးချပြီးတော့ကောင်းကောင်းဝုံဝုံနဲ့ဘဝကိုဖြတ်သန်းနေပြီဖြစ်ပါတယ်။ဒါကြောင့်မလို့ဘရာဇီးတို့ရဲ့ဆမ်မာတေးသွားတဲ့ပုံဟာအကောင်းဘက်ကိုပြန်လဲဥတီလာပြီဖြစ်တဲ့အတွက်အားလုံးပဲစိတ်ချမ်းသာကိုချမ်းသာစွာနဲ့မျှော်လင့်လို့ရနေပြီဖြစ်ပါတယ်။